စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေးတို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်နေတဲ့မောင်တော်မြို့ကိုမြို့သိမ်းတိုက်ပွဲဆင်နေတော့မှာဖြစ်တဲ့အတွက်မြို့ခံတွေအနေနဲ့ဇွန်လ16ရက်နေ့ည9နာရီကနေစပြီးဗေလို့ရကိုတင်းရှောင်ပေးကြဖို့အေးကကြေညာထားပါတယ်တိုက်ပွဲပြင်းထန်တဲ့မောင်တော်မြို့မှာအေးကမြို့နယ်အတွင်းကစစ်ကောင်စီတပ်စခန်းအလုံးကိုသိမ်းပိုက်ထားပြီးမြို့ရင်းမှာကျန်းရှိနေတဲ့စစ်ကောင်စီတပ်စခန်းတွေနဲ့မြို့အနီးကတပ်စခန်းတွေကိုဝန်းရံပိတ်ဆို့ထားကထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီအပြင်စစ်ကောင်စီတပ်ကမောင်နှုံးမြို့ကိုစစ်စခန်းနေလို့အသုံးပြုပြီးမြို့ပြစစ်စင်ရေးကိုပြုလုပ်ဖို့အတွက်ကာလရှည်ကြာကြိုတင်ပြင်ဆင်ထားတယ်လို့လည်းအေအေကပြောဆိုပါရတယ်။အဲ့ဒီလက်ကျန်စခန်းနေကိုထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်တာကြောင့်မောင်နှုံးမြို့ခန့်နေအနေနဲ့စစ်ကောင်စီခံတပ်ပြုလုပ်ထားတဲ့လမ်းမတွေအိမ်တွေနဲ့တိုက်တာအဆောက်အုံတွေပေါ်ကနေစနိုက်ပါပစ်ဖို့ပြုလုပ်ထားတဲ့နေရာတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူပူးတွဲမနေကြဖို့ကိုလည်းအေအေကသတိပေးထားပါရတယ်။မောင်နှုံးမြို့နယ်မှာစစ်ကောင်စီတပ်ရဲ့နေကြာဆောင်ရဲတပ်ရင်း၈ခုရှိပြီးအေအေဘက်ကရဲတပ်ရင်း၆ခုအထိကိုသိမ်းပိုက်ထားပါတယ်။မြို့အနီးမှာတပ်ဆွဲထားတဲ့နခခ၅မြို့တကြီးနဲ့နခခ၂လေးမိုင်တပ်ရင်းတွေပဲကျန်တော့တာဖြစ်ပါတယ်ရှင်။